ပြန်သစ်လီဂူကလပ် PSG အသင်းရဲ့ဘောလုံးအသင်းပေါ်ရှင်းနှီးမြှုပ်နှံမှုတွေကပိတ်သက်တွေကိုအထွေထူးပြောနေစရာလိုအပ်မယ်မထင်ပါဘူး။ကာတာစီးပွားရေးသမားတွေရဲ့ PSG အသင်းပေါ်ရှင်းနှီးမြှုပ်နှံမှုတွေကဆယ်စုနှစ်တစ်ခုကျော်လို့သုံးနှစ်တောင်ဆုံးလာခဲ့ပြီလို့ဆိုရမှာပါ။ဒါပေမဲ့အသင်းရဲ့အခြေအနေကလိုအပ်ချက်ရှိနေတဲ့အနေအထားတစ်ခုတည်းကိုပိုလွန်နေရလို့ဆိုနိုင်ပြီးကစားသမားလားနီးပြလားအုပ်ချုပ်စီမံခန့်ခွဲမှုတွေတက်ကလားဆိုပြီးဘယ်ဟာကိုခေါင်းစဉ်တက်ရမလဲဖြစ်နေခဲ့ပါလဲ။2012-13ဘောလုံးရာသီကနေ2015-16ဘောလုံးရာသီထိ၄ချိန်ဆက်တိုက်ချန်ပီယံ2017-2018ဘောလုံးရာသီကနေ2019-2020ဘောလုံးရာသီထိ၃ချိန်ဆက်တိုက်ချန်ပီယံ2021-22ဘောလုံးရာသီကနေပြီးခဲ့တဲ့ရာသီအထိ၂ချိန်ဆက်တိုက်ချန်ပီယံဆိုတဲ့အခြေအနေတွေကပြည်တွင်းအခြေအနေတွေပါကာတာအဖွဲ့တာဝန်ယူခဲ့တဲ့နောက်ပိုင်း12နှစ်အတွင်းချန်ပီယံစု၉ချိန်ဆိုတာအသင်းဥက္ကဋ္ဌ El Khalifi တို့လိုချင်နေတဲ့အခြေအနေတခုတော့မဟုတ်ပါဘူးအဲ့ဒီတော့လေကောင်းဖေးဆိုတဲ့ကစားသမားတွေကိုခေါ်ယူခဲ့တာကအဓိကသက်သေဖြစ်နေခဲ့ပါတယ်ဘက်ခမ်အီဗရာဟီမိုဗစ်တီယာဂိုဆေဗာအစရှိတဲ့ထိပ်တန်းကစားသမားတွေကိုခေါ်ယူခဲ့ရတာကနေဒီကနေ့အချိန်မှာအမ်ဘာဘေနေမာမက်ဆီအစရှိတဲ့ထိပ်ဆုံးအဆင့်ကစားသမားတွေရောက်လာတာကအပြောထက်အလုပ်ကိုတက်သေပြနေရလို့ဆိုနိုင်ပါတယ်နီးပြပိုင်းကိုဆိုရင်လေချန်ပီယံလိအကြိမ်ကြိမ်ရခဲ့မှုတဲ့အစလော့တီကစလို့အခုနောက်ဆုံးခန့်အပ်ခဲ့တဲ့လိုအန်ရီတီဥရောပရဲ့ထိပ်တန်းနီးပြတွေဖြစ်နေခဲ့ပါတယ်။ဒီနေရာမှာပြောစရာတစ်ခုရှိလာတာကဒနအင်အားသုံးပြီးယင်းနီးမြုံနယ်ရဲ့ PSG အသင်းပိုင်ရှင်တွေရဲ့ရည်ရွယ်ချက်ကဥရောပအဆင့်မှာအောင်မြင်မှုရဖို့ဆိုတာသိတာထင်ရှားမြင်သာလာစေပါတယ်။အထူးသဖြင့်ဥရောပချန်ပီယံလိမှာအောင်မြင်မှုရဖို့ကအဓိကပြတ်မှတ်တစ်ခုဖြစ်လာခဲ့တာပါ။ဒီအတွက်လည်းနှစ်စဉ်ဆိုသလို PSG ရဲ့ချန်ပီယံလိမျှော်လင့်ချက်ကပြင်းထန်နေစေလို့ဆိုနိုင်ပါတယ်။ဒါပေမဲ့လက်ရှိမှာတော့မက်ဆီမရှိတော့ဘူး။အမ်ဘာဘေရဲ့အနာဂတ်ကလည်းမတည်ကြတော့ဘူး။နေမာကိုယ်တိုင်ကလည်းရှင်လဲလျှောက်တာပြားလဲဆွဲတာဆိုသလိုအခြေအနေမှာဖြစ်နေတဲ့အတွက် PSG အသင်းပိုင်ရှင်ရဲ့စီမံခန့်ခွဲမှုကအဓိကအဖြစ်ဖြစ်လာခဲ့ပါတယ်။ဥရောပဘောလုံးလောကကို၃နှစ်လောက်စောပြီးခြေချခဲ့တဲ့ UAE အသင်းပိုင်ရှင်တွေရဲ့မန်စီးတီးအသင်းကတော့ဥရောပချန်ပီယံဖြစ်သွားခဲ့ပြီဖြစ်လို့ကာတာအသင်းပိုင်ရှင်တွေရဲ့အသင်းကိုPSG ပြိတက်တွေမျောလင်းကြတာမဆမ်းပါဘူးလက်သမားလီလိုပြောနေကြတဲ့ပြင်သစ်လီကူမှာပဲအောင်မြင်မှုတွေရပြီးဒင်ပြစ်ကြက်ပြစ်အမားမခံနိုင်ကစားရတဲ့ဥရောပအဆင့်ပွဲစဉ်တွေမှာမအောင်မြင်တဲ့ PSG အသင်းဘာမှားနေလဲဆိုတာမေးခွန်းထုတ်ရမယ့်အချိန်ဖြစ်လာခဲ့ပါပြီအမြဲအလိုလိုက်ခဲ့တဲ့အမ်ဘာဘေလိုကစားသမားမျိုးကိုတော့ professional ဆန်ဆန်တုံ့ပြန်လာတဲ့ PSG အသင်းပိုင်ရှင်ရဲ့စီမံခန့်ခွဲမှုကဘလောက်ထိမှန်လာမလဲဆိုတာသိမကြမီသိရတော့မှာပါလယ်သမားလီပြင်ပမှာအောင်မြင်မှုရဖို့အတွက် PSG ဘာလို့နေလဲဆိုတဲ့မေးခွန်းအတွက်အသင်းပိုင်ရှင် El Khalifi မှာအဖြေရှိနေမလားဆိုတာကတော့ဆက်ပြီးစောင့်ကြည့်ရဖို့ရှိနေခဲ့ပါတယ်